2016ရွေးကောက်ပွဲမတိုင်မီက Trump Tower ရှိတယ်လီဖုန်းဆက်သွယ်ပြောဆိုမှုများကိုသမ္မတဟောင်းဘားရက်အိုဘားမားအစိုးရအဖွဲ့ကကြားဖြတ်ခိုးနှားထောင်ခဲ့တယ်လို့ American သမ္မတ Donald Trump က Twitter ကနေဆွတ်ဆွဲပြောကြားလိုက်ပါတယ်မက်စလာလီယန်နေ့မနက်6နာရီမိနစ်30နာရီမှာတက်လာတဲ့ Trump ရဲ့ Twitter ဖော်ပြချက်တွေထဲမှာ Obama က Trump Tower ရှိသူ့ရဲ့တယ်လီဖုန်းဆက်သွယ်မှုများကိုခိုးနှားထောင်ခဲ့ကြောင်းဒါဟာ1984ခုနှစ်ကသမ္မတ Richard Nixon ကိုနှုတ်ထွက်စေခဲ့တဲ့ Watergate နိုင်ငံရေးအရှုပ်တော်ပုံနဲ့တူကြောင်းရေးသားထားတယ်လို့သိရပါဗျ Watergate အရှုပ်တော်ပုံဟာသမ္မတ Nixon ရဲ့ Republican Party က Democratic Party ပေါ်ကလိန်ကျတဲ့နိုင်ငံရေးလက်ကွပ်တွေကိုတုံးခဲ့ရကဆလို့သမ္မတ Nixon ကတယ်လီဖုန်းပြောဆိုချက်များကိုကြားဖြတ်ဖမ်းယူမှုစောင့်ကြည့်မှုတွေလုပ်ဖို့အမိန့်ပေးခဲ့ကြောင်းအင်ဂျီရိုအရာရှိတဦးကဖွင့်ချလိုက်ပြီးတဲ့နောက်မှာသမ္မတ Nixon ကိုနှုတ်ထွက်သွားရစေတဲ့အထိဖြစ်သွားခဲ့ပါတယ်သမ္မတ Trump ရဲ့ဆွတ်ဆွဲချက်တွေနဲ့ပတ်သက်ပြီးအိုဘားမားရဲ့ပြောခွင့်ရဖို့ကို Gavin Lewis ကတော့အိုဘားမားသို့မဟုတ်အင်ဂျီရိုအရာရှိတဦးက Trump ကိုစောင့်ကြည့်ထောက်လှမ်းမှုတွေလုပ်ဖို့အမိန့်ပေးခိုင်းစေခဲ့တယ်ဆိုတာလုံးဝမဟုတ်ဘူးလို့ညင်းဆိုခဲ့ပါတယ်။အိုဘားမားအစိုးရရဲ့အရေးအကြီးဆုံးစီမင်းရဘဲအင်ဂျီရိုအရာရှိကမှတရားရေးဝန်ကြီးဌာနကဥဆောင်ပြုလုပ်တဲ့စုံစမ်းစစ်ဆေးမှုတွေမှာဝင်ရောက်စွပ်ဖက်ခြင်းမရှိခဲ့ကြောင်းသမ္မတအိုဘားမားသို့မဟုတ်အင်ဂျီရိုအရာရှိတဦးကမြည်သည့်အမေရိကန်နိုင်ငံသားကိုမှထောက်လှမ်းမှုညွှန်ကြားခဲ့ခြင်းမရှိကြောင်းနဲ့ခုဆွဆွဲချက်တွေဟာတကယ်မဟုတ်ကြောင်းမက်စလာလီယန်နေ့မွန်းလွဲပိုင်းမှာလူးဝစ်ကပြန်လည်ပြောဆိုခဲ့တာဖြစ်ပါတယ်။ထရန့်ကဗဟိုအစိုးရနဲ့သက်ဆိုင်တဲ့ရာဇဝတ်မှုတစ်ခုကိုကျူးလွန်ခဲ့တာမျိုးသို့မဟုတ်သူဟာပြည်ပအေဂျင့်တယောက်ဖြစ်ခဲ့တယ်ဆိုတာမျိုးဖြစ်နိုင်တဲ့အကြောင်းရင်းတစ်ခုကိုဖက်ဒရယ်တရားသူကြီးစီမှာရှိပါမှအဲ့ဒီတရားသူကြီးကထရန့်ရဲ့ဖုန်းပြောဆိုမှုတွေကိုကြားဖြတ်ဖမ်းယူနားထောင်ဖို့အမိန့်ပေးနိုင်မှာဖြစ်ပါတယ်။ထရန့်ရဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးအိုဘားမားရဲ့နိုင်ငံတော်ဒုတိယအကြံပေးအရာရှိဟောင်းဘန်ရိုဒီစ်ကလည်းဘဲသမရကမှဖုန်းခေါ်နှားထောင်ဖို့အမိန့်ပေးခွင့်မရှိကြောင်းနဲ့တင့်လိုလူတွေရဲ့ရန်ကနေနိုင်ငံသားတွေကိုကောက်ွယ်ဖို့ဒီလိုအစည်းအဝေးတွေကိုချမှတ်ခဲ့တာဖြစ်ကြောင်း Twitter ကနေပြန်လည်ထိုးနှက်ခဲ့တယ်လို့သိရပါဗျ။